ဝေကြီးဆင်းရဲရရချင်းခါတီတာ2023ခုနှစ်ရာသူတာဆန်းရှင်2023ခုနှစ်ဒီဇင်ဘာလ29ရက်ဇာတ်တော်တွင်မင်္ဂလာပေါင်းနေပြည့်စုံတာရဲ့နေ့ရက်ဒီချင်းကျန်သည့်မင်္ဂလာပေါင်းနေပြည့်စုံတာရဲ့ဒီရက်ပေါင်းသောဒီရှိမင်္ဂလာမင်းခွင့်တဲ့ဒီရက်ရှိပါပါမင်္ဂလာတို့တာမင်္ဂလာတို့ပြည်ပေါင်းတဲ့ဆုံးအားဝေချုပ်ရန်အချိန်ကြောက်ရောက်ပြီဖြစ်ပါတယ်ခင်ဗျာ။